င်္ဂလာပါရှင်ဝါရှင်တန် DC မြို့တော် VOA American တန်ကနေ2015ခုနှစ်ဇူလိုင်လ30ရက်ကြာရာပရင်းနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီနေ့9:00နာရီခွဲထိတိုက်ရိုက်ထုတ်လင်းပေးသွားပါမယ်ရှင်တိခိုးထုံးမှုနဲ့ထောင်နဲ့နှိရှင်အပြစ်ပေးခံခဲ့ရတဲ့တရုတ်နိုင်ငံသား155ဦးဟာမြန်မာသမ္မတရဲ့လူငယ်ချမ်းသာခွင့်အမိန့်အရပြန်လည်လွတ်မြောက်လာပါမြန်မာနိုင်ငံရောက်နေတဲ့ Hollywood မင်းသမီး Angelina Jolie ဟာကချင်းစစ်ရှောင်ဒုက္ခသည်စခန်းတစ်ခုကိုသွားရောက်ခဲ့ပါတယ်။အိန္ဒိယသမုဒ္ဒရာထဲကပြင်သစ်ပိုင်ကျွန်းပေါ်မှာတွေ့ရတဲ့လေယာဉ်အပျက်စီးဟာ2014 March လကပျောက်သွားတဲ့မလေးရှားလေယာဉ်ရဲ့အစိတ်ပိုင်းဟုတ်မဟုတ်အတီးပြုတ်ကိုစုံစမ်းစစ်ဆေးနေကြပါတယ်။ကိုပထမဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။တရားမဝင်တစ်ခိုးထုံမှုနဲ့မကြခင်ကပဲနှစ်ရှည်ထောင်နှံတွေချမှတ်ခံထားရတဲ့တရုတ်နိုင်ငံသား155ဦးအပါအဝင်အကျဉ်းသား9000နီးပါးကိုမြန်မာအစိုးရကပြန်လွတ်ပေးလိုက်ပါတယ်။ပြန်လွတ်ပေးတဲ့အကျဉ်းသားတွေထဲမှာနိုင်ငံခြားသားအကျဉ်းသား230ရှိပြီးဒီထဲမှာတစ်ခိုးမှုနဲ့ပြစ်ဒဏ်ချခံရတဲ့တရုတ်နိုင်ငံသားတွေလည်းပါဝင်တာပါ။လူသားချင်းစာနာထောက်ထားမှုအမျိုးသားပြန်လည်စီလုံးညီညွတ်ရေးနိုင်ငံရေးလုပ်ငန်းစဉ်တွေမှာအလုံးပါဝင်ခွင့်ရရေးအတွက်အကျဉ်းသား6966ယောက်ကိုလုံခြုံချမ်းသာခွင့်ပေးလိုက်တယ်လို့မြန်မာအစိုးရကထုတ်ပြန်ပါတယ်။ပြန်လွတ်လာတဲ့အထဲမှာတံပြန်ထောက်လိုင်းရေးမှုဘုံမှုချုပ်ဟောင်းတန်းထွန်းနဲ့ထောက်လိုင်းရေးအရာရှိတွေလည်းပါဝင်ပါတယ်။ဘိုင်မွန်တက်နေချာနယ်ကအက်ဒီတာနဲ့သတင်း65ဦးအပြင်နိုင်ငံရေးအကျဉ်းသားအ ਨੇ အကျဉ်းလည်းပါဝင်ခဲ့ပါတယ်။လွန်နေနိုင်ငံရေးအကျဉ်းသားတချို့သာပါဝင်ပြီးလွတ်မြောက်သူအများစုဟာတာမန်ရာဇဝတ်မှုတွေနဲ့ပြစ်ဒဏ်ကြခံနေရသူတွေဖြစ်ပါတယ်။သမ္မတဦးသိန်းစိန်အာဏာရပြီးကတည်းကဆိုရင်သမ္မတအမိတ်နဲ့လူငယ်ချမ်းသာခွင့် 18 ကြိမ်ရှိပြီးလွတ်မြောက်လာသူအများစုဟာတာမန်ရာဇဝတ်မှုတွေသာဖြစ်ကြပါတယ်။ AAPP နိုင်ငံရေးတည်နှင့်အကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းကပြုစုထားတဲ့စီရင်အရာဆိုရင်ထောင်တွေထဲမှာနိုင်ငံရေးအကျဉ်းသားစုစုပေါင်း1130ကျော်ရှိပြီးနိုင်ငံရေးလှုပ်ရှားမှုတွေနဲ့တရားရင်ဆိုင်နေရသူပေါင်းဟာ400ကျော်ရှိနေပါတယ်။ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးရဲ့အထူးကိုယ်စားလှယ်အဖြစ်မြန်မာနိုင်ငံကိုရောက်နေတဲ့ဟောလိဝုဒ်ရုပ်ရှင်မင်းသမီးအန်ဂျလီနာဂျိုလီဟာကချင်ပြည်နယ်မြကြီးနားမြို့ကဂျမ်မိုင်ခေါင်ဒုက္ခသည်စခန်းကိုဒီကနေ့သွားရောက်ခဲ့ပါတယ်။ဒုက္ခသည်စခန်းအတွင်းမှာတော့2012ခုနှစ်တုန်းကကအစိုးရရဲ့ဖမ်းဆီးထိန်သိမ်းခံထားရတဲ့ဦးဘရန်ရှောင်းမိသားစုဝင်အချို့နဲ့တွေ့ဆုံစကားပြောခဲ့ပါတယ်။လွန်ခဲ့တဲ့လနှစ်ပြန်ဖြစ်ခဲ့တဲ့ကချင်စစ်ပွဲတွေကြောင့်ဆစ်ရှောင်းအရသားတွေအတွက်ဒီဒုက္ခသည်စခန်းကပေါ်လာခဲ့တာပါ။ညနေပိုင်းမှာတော့ပြည်နာမြို့ပေါ်မှာရှိတဲ့ကချင်အရက်ဖက်အဖွဲ့အစည်းကတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပါတယ်။မနေ့ပြန်ကြရင်တော့ကချင်ပြည်နယ်အစိုးရဝန်ကြီးချုပ်နဲ့တွေ့ဖို့စီစဉ်ထားတယ်လို့လည်းသိရပါတယ်။မနေ့ရုံးကတော့ရခိုင်ပြည်နယ်စစ်သွေးကိုတွားဖို့စီစဉ်ထားပေမဲ့ယာဒီဥရုဆိုဝါပြီးလေရင်မစင်းတက်နိုင်တာကြောင့်မတော်ရောက်နိုင်ခဲ့ဘူးလို့သိရပါတယ်။မြန်မာနိုင်ငံရဲ့ဒုက္ခသည်တွေအရေးကိစ္စနဲ့လိမ့်မိုင်းဆိုင်ရာအကြမ်းဖက်မှုကိစ္စရပ်တွေနဲ့ပတ်သက်လို့သက်ဆိုင်သူတွေကိုဆွေးနွေးမေးမြန်းဖို့အတွက်လာရောက်တဲ့ခရီးစဉ်ဖြစ်တယ်လို့ဒီခရီးစဉ်နဲ့ပတ်သက်လို့သူ့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အန်ဂျလီနာဂျိုလီဟာယခင်ကတော့မြန်မာနယ်စပ်ကဒုက္ခသည်စခန်းတွေစီကိုလာရောက်ခဲ့ဖူးပြီးအခုတစ်ချိန်လာရောက်ခြင်းကတော့မြန်မာနိုင်ငံတွင်းကိုတရားဝင်ပထမဆုံးအချိန်လာရောက်မှုဖြစ်ပါတယ်။မနေ့ရုံးကတော့မြန်မာသမ္မတဦးသိန်းစိန်ပြည်တော်စုလွတ်တော်နာယကသူရဦးရွှေမန်းတို့နဲ့နေပြည်တော်မှာတရားစီတွေ့ဆုံခဲ့ပါတယ်။မြန်မာပြည်လာရောက်ဖို့ဒေါအောင်ဆန်းစုကြည်ရဲ့ပုဂ္ဂိုလ်ရေးဖိတ်ကြားမှုအရာတဲ့နောက်အခုဒီခီးစဉ်ဖြစ်လာတာလို့လဲဂျိုလီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ပင်လယ်ပင်လယ်အော်အရှေ့မြောက်ပိုင်းမှာဖြစ်နေတဲ့မုန်တိုင်းငယ်ဟာအာကောင်လာပြီးတဲ့နောက်ဆိုင်ကလုန်းမုန်တိုင်းအဖြစ်နဲ့မြန်မာနိုင်ငံအနောက်ဘက်ခြမ်းရခိုင်ပြည်နယ်ကိုအပြားရိုက်ခတ်နေပါဗျ။ဒီအတွက်မြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒဦးစီးဌာနကနေရခိုင်ကန်ယူရန်ဒေသကိုသတိပေးချက်ထုတ်ပြန်ထားသလိုမုန်တိုင်းအရှိန်ကြောင့်ရခိုင်ကန်ယူရန်မြောက်ပိုင်းဒေသမှာမိုးတဲပြီးလေတိုက်နှုန်းမြင့်မားနေတာကြောင့်မောင်တော်မြို့နယ်ဘက်ကရေတိုက်စားပြီးအိမ်တွေမျောပါမှုရှိတယ်လို့သိရပါဗျ။မုန်တိုင်းရဲ့လက်ရှိအခြေအနေဟာလိမ်မော်ရောင်အဆင့်ရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းကမ်းခြေကိုဦးတည်နေပေမဲ့မြန်မာနိုင်ငံချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးတွေမှာဆိုင်ကလုန်းမုန်တိုင်းတက်ရောက်မှုအနေနဲ့ခံစားရနိုင်တယ်လို့မြမမိုးစလဌာနကထုတ်ပြန်ထားပါတယ်။မုန်တိုင်းဟာဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်အနီးကဖြတ်ပြီးအပြော့သွားမယ်လို့ခန့်မှန်းထားပေမဲ့မုန်တိုင်းအရှိန်ကြောင့်စကိုင်းတိုင်းအောက်ပိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာအနှံ့မိုးကြီးတာလေပြင်းတိုက်တာနဲ့ရုတ်တရက်ရေကြီးတာမြေပြိုရာတွေဖြစ်နိုင်တယ်လို့လည်းတတိပေးထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းကပဲမြန်မာနိုင်ငံအထက်ပိုင်းဒေသအတော်များများမှာရေကြီးရေလျှံတာတွေဖြစ်ခဲ့တာကြောင့်အခုမုန်တိုင်းအခြေအနေနဲ့ထပ်ပြီးစိုးစိုးဝါးဖြစ်လာမှာကိုလည်းစိုးရိမ်မှုတွေရှိနေပါတယ်။အိန္ဒိယသမုဒ္ဒရာထဲမှာပြင်သစ်ပိုင်ကျွန်းတစ်ခုပေါ်မှာရှာဖွေတွေ့ရတဲ့လေယာဉ်အပျက်အစီးအပိုင်းစားတချို့ဟာပြီးခဲ့တဲ့2014ခုနှစ်မလရုံးကပဟေလီဆန်ဆန်ပျောက်ဆုံးသွားခဲ့တဲ့မလေးရှားလေကြောင်းလိုင်း MH370 ရဲ့လေယာဉ်ကအစိတ်အပိုင်းတချို့လားဆိုတာအတိပြုတ်နိုင်ဖို့စုံစမ်းစစ်ဆေးသူတွေကစူးစမ်းနေပါတယ်။ခမန်းချေနမီတာလောက်ရှိတဲ့လေယာဉ်တောင်ပိုင်းကလို့ယူဆရတဲ့အပျက်အစီးအပိုင်းစားတခုကိုမဒါစကာကျွန်းနိုင်ငံအနီး Reunion ကျွန်းပေါ်ကကမ်းခြေတစ်ခုမှာမနေ့ကပုတ်ထူးနေကတွေ့ခဲ့ရတာပါ။
အဲ့ဒီနေရာဟာ Boring 777 မလေးရှားခရီးတဲ့တင်လေယာဉ်ရဲ့နောက်ဆုံးအဆက်အသွယ်ရခဲ့တဲ့နေရာကနေကီလိုမီတာ 3500 အကွာမှရှိတာပါအခုတွေ့ရှိရတဲ့အပိုင်းအစကိုပြင်သစ်လေကြောင်းဆိုင်ရာအရာရှိတွေကစစ်ဆေးနေပြီးတဟာပျောက်ဆုံးလေရင်ကအပိုင်းအစတစ်ခုဖြစ်တယ်ဆိုတာကိုပြောနိုင်ဖို့တိတ်ကိုစောလွန်သေးတယ်လို့ဆိုပါရယ်တကယ်လို့ပျောက်ဆုံးလေရင်ကအစိတ်အပိုင်းဖြစ်တာသေချာခဲ့မယ်ဆိုရင်တော့တဟာခစ်သစ်လေကြောင်းသွားလာမှုတမိုင်းမှာအထူးခြားဆုံးပဟေလိဖြစ်နေရတဲ့မလေးရှားလေရင်ကိုပြန်လည်ရှာတွေ့ဖို့အဓိကခြေလှမ်းဖြစ်သွားနိုင်ပါတယ်အခုတွေ့ရတဲ့လေရင်အပြက်အစီအစိတ်ပိုင်းကိုတော့ reunion ကျွန်းပေါ်မှာတန်ရှင်ရေလုံးနေကြတဲ့အလုပ်သမားတွေကရှာတွေ့ခဲ့ပြီးတော့ဂျာကိုဓာတ်ပုံရယူပြီးပြင်သစ်လေကြောင်းဆာယာကျွမ်းကျင်သူ Xavier Titleman စီကိုပို့ပို့ခဲ့တာပါ Titleman ကတော့ဒီလေရင်အပြက်အစီအစားဟာ Boring 77လေရင်ကဖြစ်လိမ့်မယ်လို့သူယုံကြည်ကြောင်း VOA ကိုပြောပါရယ်လူပေါင်း259ဦးတေဆုံသွားခဲ့တဲ့1993ခုနှစ်မွန်ဘိုင်းဘုံခွဲတိုက်ခိုက်မှုမှာပါဝင်ပတ်သက်ခဲ့သူယက်ကပ်မင်နွန်ကိုဒီကနေ့အစွန်ပိုင်းကပဲကွန်မြန်လိုက်ပါတယ်။သူ့ရဲ့နောက်ဆုံးအဆင့်လုံငင်းခွင့်တောင်းခံမှုပယ်ချခံခဲ့ရပြီးတဲ့နောက်နိုင်ပိုင်းအကြမှာပဲအသက်53နှစ်အရွယ်မင်နွန်ကိုရဲအဆောင်အချက်တင်းတင်းကြပ်ကြပ်ချထားတဲ့နစ်ဘောမြို့မှာပဲဂျိုပေကွန်မြန်လိုက်တာပါ။မွန်ဘိုင်းမြို့ကနေရအနှံ့အပြားမှာဘုံခွဲတိုက်ခိုက်မှုအတွက်လျော်ဝဲကြံစီမှုငွေကြေး6ပန်ပေးမှုပြစ်ဒဏ်တွေနဲ့သူ့ကို2000ခုနှစ်တွင်းကပြစ်ဒဏ်ချမှတ်ခဲ့တာပါ။ဒီတိုက်ခိုက်မှုမှာတော့ stock share ဈေးကွက် Air India ယုံ hotel တွေနဲ့ရုပ်ရှင်တွေပါဝင်ခဲ့ပါတယ်။အခုလိုတိုက်ခိုက်မှုအတွေ့အခြားလူ10ဦးကိုလည်းတေတံပေးခဲ့ပြီးနောက်ပိုင်းမှာတော့တတက်တကြွန်ပြစ်ဒဏ်အဖြစ်ပြောင်းလဲချမှတ်ခဲ့ပါတယ်။တိုက်ခိုက်မှုအတွေ့စီစဉ်ညွှန်ကြားသူတွေအဖြစ်ဆွဆွဲခံထားရတဲ့မီမွန်ရဲ့အကိုကြီး Tiger မီမွန်နဲ့ခိုင်ကောင်းဆောင် Dawood Ibrahim ကတော့လူမျိုးနေဆဲဖြစ်ပါတယ်။လူခွင့်ရင်ဖွဲ့ Amnesty International ကတော့အိန္ဒိယနိုင်ငံရဲ့အခုလိုတေတံချမှတ်လိုက်တာပေါ်ဝေဖန်လိုက်ပြီးတဟာ1993ခုနှစ်မွန်ဘိုင်းဘုံခွဲမှုအတွက်တရားစီရင်ရေးဆောင်ကျင်းပေးနိုင်မှာမဟုတ်ဘူးလို့ AI အကြီးအကဲအက်ဘာပီတာကဆိုပါတယ်ရှင်အာဖဂန်နစ္စတန်နိုင်ငံမှာဟိုရမ်ပြေတာလီဘန်ကောင်းဆောင်မှုလောက်အိုမာလွန်ခဲ့တဲ့နှစ်နှစ်ကတည်ဆုံခဲ့တဲ့ကိစ္စလက်ရှိအာဖဂန်အစိုးရနဲ့တာလီဘန်အဖွဲ့အကြားငြိမ်းချမ်းရေးဆွေးနွေးပွဲတွေရှေ့ဆက်နိုင်မှာမလားဆိုတဲ့တန်ကြားတွေအကြီးအကျယ်ဖြစ်နေတယ်လို့အာဖဂန်အစိုးရကပြောပါရယ်တာလီဘန်အဖွဲ့ပြောခွင့်ရသူဇဘဒူလာမူဂျာဟစ်ကဒီကနေ့အီးမေးလ်နဲ့ကြေညာချက်တစ်စောင်ထုတ်ပြန်လာမှာတာလီဘန်အဖွဲ့ရဲ့နိုင်ငံရေးကိစ္စရပ်တွေကိုကင်တွယ်တဲ့ကာတာနိုင်ငံဒိုဟာမြို့ကယုံအနေနဲ့ပါကစ္စတန်ဒါမှမဟုတ်တရုတ်နိုင်ငံမှာတရားဝင်ငြိမ်းချမ်းရေးဆွေးနွေးမှုတွေရှိနေတယ်ဆိုတာကိုတောင်သိမှထားတဲ့အကြောင်းပြောပါရယ်အာဖဂန်သမ္မတအရှပ်ဂန်နီကတော့လက်နက်ကင်အတိုက်ခံအဖွဲ့တွေအားလုံးကိုငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာပါဝင်လာဖို့ရှိနေတဲ့အခွင့်အရေးကိုလက်လွတ်မခံကြဖို့တိုက်တွန်းပြောဆိုတာဖြစ်ပါတယ်။ဒါပေမဲ့လည်းမူလာအိုမာတည်ဆုံခဲ့ပြီဆိုတဲ့သတင်းတွေနောက်ပိုင်းအချိန်အတော်ကြာအကွဲပြဲတွေဖြစ်နေတဲ့တာလီဘန်အဖွဲ့ကိုကိုးစားပြုနိုင်တဲ့ထင်ရှားတဲ့ကောင်းဆောင်ရဲလို့ရှိမနေခဲ့တာပါ။တာလီဘန်အဖွဲ့ကတော့အိုမာတည်ဆုံမှုကိုအတင်မပြုသေးပါဘူး။အိုမာဟာအာဖဂန်တာလီဘန်အဖွဲ့ရဲ့အစင်းမြင့်ဆုံးကောင်းဆောင်တစ်ယောက်ဘာသာရေးကောင်းဆောင်တစ်ယောက်အနေနဲ့ဆယ်စုနှစ်တစုကျော်ကြာဦးဆောင်ခဲ့သူလည်းဖြစ်ပါတယ်။တမိုင်းဝင်အီရန်နျူကလ িয়ার သဘောတူညီချက်ကိုအကောင့်ထည့်ဖို့မဲ့နိုင်ငံတကာစစ်ဆေးရေးအဖွဲ့နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေရရှိဖို့အမေရိကန်လွှတ်တော်အမတ်တွေဟာထိပ်တီးအစိုးရအဖွဲ့အရာရှိတွေကိုဖိအားပေးနေပါတယ်။အီရန်နျူကလ িয়ার သဘောတူညီချက်ကြောင့်ပိတ်ဆို့အရေးယူမှု short ball လိုက်ပြီးအီရန်အနေနဲ့ရလာမယ့်စီးပွားရေးအခွင့်အလမ်းတွေနဲ့ပတ်သက်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီး John Kerry နဲ့ပါနာရေးဝန်ကြီး Jacob Yu ပါဝင်တဲ့အဖွဲ့ကိုလွှတ်တော်ကမနေ့ပုတ်ထုံးနေ့ကမေးခွန်းထုတ်ခဲ့ပါတယ်။အီရန်ရဲ့ထိန်းချုပ်ထားတဲ့ပိုင်ဆိုင်မှုတွေဟာကမ္ဘာအနှံ့ကဘာတွေမှရှိနေပြီးတကယ်လို့လွှတ်တော်ကအီရန်နျူကလ িয়ার သဘောတူညီချက်ကိုပယ်ချမယ်ဆိုရင်တော့နောက်တစ်ချိန်မှာသူတို့ရဲ့ထိန်းချုပ်ခံထားရတဲ့ပိုင်ဆိုင်မှုတွေထိန်းချုပ်ခံထားရကပြန်လွတ်သွားလိမ့်မယ်လို့ပါနာရေးဝန်ကြီး Liu ကထောက်ပြသွားပါတယ်။စက်တင်ဘာလလွတ်တော်ထဲကမဲခွဲဆုံးဖြတ်တဲ့အချိန်ကျရင် Republican အမတ်တွေဟာဒီသဘောတူညီချက်ကိုကန့်ကွက်မဲပေးကြမယ်လို့ခန့်မှန်းရပါတယ်။ဒါပေမဲ့ဒီသဘောတူညီမှုကိုပယ်ချရင် Veto အာဏာသုံးမယ်လို့သမ္မတ Obama ကကတိပေးထားပြီးသူ့ရဲ့ Veto အာဏာကိုလွတ်တော်အနေနဲ့ပယ်ချနိုင်ဖို့အာဏာရှိမရှိဆိုတာတော့ရှင်းလင်းမှုမရှိသေးပါဘူး။2016ဘရာဇီးနိုင်ငံအိုလံပစ်ပွဲမှာရေထဲကစားရတဲ့ကစားနည်းတွေမှာပါဝင်ရှင်ပြိုင်မဲ့သူတွေအတွက်ပြိုင်ပွဲကျင်းပရာရေတွေထဲမှာဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးပါဝင်မှုမတန်တဆများပြားနေတာကြောင့်အန္တရာယ်ကူးယောဂါကူးစက်ဖို့အန္တရာယ်မြင့်မားနေတယ်လို့အရေးအသွေးစစ်ဆေးသူတွေကပြောပါရယ်ဘရာဇီးရဲ့အပန်းဖြေမြို့တော်ဖြစ်တဲ့ရီယိုဒီဂျနေရိုမြို့ကအိုလံပစ်နဲ့မတန်ဆွမ်းအိုလံပစ်တို့အတွက်ရေကူးပြိုင်ပွဲလေလောပြိုင်ပွဲတွေကျင်းပရာရေတွေထဲမှာမိလာကလာတဲ့ဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးမှပါဝင်မှုနှုန်းမတန်တဆများနေတာကိုတွေ့ရတယ်လို့ AP သတင်းဌာနကကြာရာပြည်နေကပြောပြခဲ့တာပါ။အိုလံပစ်အားကစားသမားတပေါင်းထဲက600လောက်ဟာကွန်နာဘာရာပင်လင်အော်နဲ့ရော်ဒရိုဒီဖရက်တီးယားရှေ့ကန်တွေမှာပြိုင်ပွဲထဲပါဝင်ရှင်မြိုင်ကြမှာဖြစ်ပါတယ်။
အဲ့ဒီမှာလေလောပြိုင်ပွဲ၊ကနူးလေလောပြိုင်ပွဲနဲ့မာရသွန်ရေကူးပြိုင်ပွဲတို့ပါဝင်ပါတယ်။နောက်နေ့ကျင်းပမယ့်အိုလံပစ်ပွဲကရေထဲကစားကျင်းပရနေရာတွေကရေတွေကိုပုတ်သက်တန့်စင်ဖို့ဟာသူတို့ရဲ့အကြီးမားဆုံးစိတ်ခွန်မှုတစ်ရပ်ဖြစ်တယ်လို့နိုင်ငံတကာအိုလံပစ်ကော်မတီအကြီးအကဲသောမတ်စ်ဘစ်ကကွာလာလမ်ပူးမြို့ကဒီတစ်ပတ်ပြောကြားခဲ့ပါတယ်။ရေတွေကိုတန့်စင်ဖို့တချို့နေရာတွေမှာကြိုးပမ်းနေကြပြီဖြစ်ပြီးတချို့ကတော့အိုလံပစ်မစခင်နဲ့ကျင်းပနေတုန်းမှတန့်စင်သွားမယ်လို့လည်းသူကပြောပါတယ်။ဘရာဇီးအရာရှိတွေကကူဆက်မှုအနေနဲ့မရှိနိုင်ဘူးလို့အမခံထားတဲ့ရီယိုမြို့မှာလေ့ကျင့်နေကြပြီဖြစ်တဲ့အကစမားတပါးတွေဟာဖျားတာအာနာနဲ့ဝမ်ပြက်ဝမ်ရှော့တွေဖြစ်နေပြီလို့ AP သတင်းဌာနကပြောပါရရှင်အင်္ဂလန်ကသုတေသနပညာရှင်တို့နဲ့မြန်မာယဉ်ကျေးမှုဌာနတို့ရဲ့နောက်ဆုံးတူဖို့တွေ့ရှိချက်အရကမ္ဘာရှင်ဟောင်းအမွေအနှစ်ဖြစ်တဲ့ပြူမြွတ်ပြယဉ်ကျေးမှုဟာပညာရှင်တွေအတွက်စထားတာထက်ပိုးပြီးကြီးကျယ်ခမ်းနားခဲ့တယ်လို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါရယ်ဒါပေမဲ့လည်းထိမ့်သိမ်းဖို့နဲ့သုတေသနပြုဖို့အကန့်အသတ်တွေရှိနေတဲ့အကြောင်းမြစ်မခသတင်းအေဂျင်စီကအမှတ်မေတ္တာဟင်ကသတင်းပေးပို့ထားပါရရှင်ခရစ်တော်မပေါ်ပြီ BC 200စုကနေပြီးတော့ခရစ်တော်ပေါ်ပြီးရဲ့ AD 800စုလောက်ထိပြူလူမျိုးတွေအခြေချနေထိုင်ခဲ့တဲ့ပြူမျိုးဟောင်းတွေမှာသုတေသနပြုချက်တွေအရအချက်လက်အစ်စ်တွေထပ်မံထွေးရှိလာခဲ့ပါတယ်။ပြူမျိုးဟောင်းတွေဖြစ်တဲ့ဘိတ်သနုံဟန်လင်းသီခိတရာစရစ်နေရာတွေကလည်းကမ္ဘာအမွေနှစ်ဆင်းဝင်ထဲမှာပါဝင်နေတဲ့အတွက်ကမ္ဘာရှေးဟောင်းသုတေသနပညာရှင်တွေကလာရောက်လည်လာနေကြပါပြီ။အင်္ဂလန်နိုင်ငံကသုတေသနပညာရှင်တချို့နဲ့မြန်မာယဉ်ကျေးမှုဌာနတို့ရဲ့နောက်ဆုံးတူဖို့တွေ့ရှိချက်တွေအရပြူမြုပ်ယဉ်ကျေးမှုဟာပညာရှင်တွေတွက်ဆထားတာထက်ပိုပြီးတော့ခန္ဓာကြီးကျယ်ခဲ့တယ်လို့လည်းယဉ်ကျေးမှုဒုဝန်ကြီးကပြောပါသေးတယ်။အခုဘာတွေ့လဲဆိုတော့ခုနကကျွန်မပြောသူတေခိတရာမြို့ဟောင်းမှာအခုကျွန်မကျုံးနေကိုထပ်ပြီးတော့ပေါ့နော်ဖောက်တာပေါ့ဟိုတောက်ဆောက်ကြီးတော့မတူးနိုင်ဘူးလေလျားပေးတရားပေါ့နော်အဲ့လိုလေးပဲတူးနိုင်တယ်တူးလိုက်တဲ့ခါမှာကြည့်တဲ့ခါမှာကျုံးကဟိုကျမတို့မျောလင့်ထားတာတွေပို့ပြီးတော့ဟိုကြီးကျယ်တာပေါ့ကြီးကျယ်ခဲ့တာကိုသိတာတော့မသိဘူးကျမတို့ကတူးလိုက်တာအဲ့တော့ဒေါက်တာဂျန်နစ်တာကက်ကလည်းတူးတယ်ဦးကျော်မျိုးဝင်တို့အဖွဲ့ကလည်းတူးတယ်အဲ့ခါမှာ15ပြည်အနက်အထိကိုကျုံးကိုအုတ်တွေစီပြီးတော့ဇလားပုံထားပစ်ခဲ့တာအဲ့တော့ဒီကျုံးဒီမျိုးရိုးကိုကာကွယ်ဖို့အပြင်ပေါ့လူတွေဒီရေးကိုအသုံးပြုခဲ့ဖို့အသုံးပြုခဲ့တယ်ဆိုတာပါကျမတို့ကသုံးသက်လို့ရတယ်အဲ့ဒီခစ်တုံးကရေကိုတူလောင်ပြီးတောက်သုံးရည်နဲ့စိုက်ပျိုးရည်အတွက်ရေပေးဝီတဲ့စနစ်ကိုလည်းအသုံးပြုခဲ့တယ်ဆိုတဲ့အထောက်အထားတွေကိုလည်းတွေ့ရှိခဲ့ရပါတယ်။အီတလီနိုင်ငံ Larisi Foundation ကညီနဲ့အယိုးအိုးတွေကိုတက်တန်းသတ်မှတ်တဲ့အခါမှာလည်းအယိုးအိုးတွေကနှစ်ပေါင်းရာချီပြီးတော့တနေရာထဲမှာပဲပြုံတန်းခဲ့တာလို့လေ့လာတွေ့ရှိချက်တွေကဆိုပါတယ်။ဒီလိုလ ీల တွေ့ရှိချက်တွေနဲ့ပြုခိလက်ရာဒင်းငါတွေဖျားယုတ်ထုတွေလောဝိယတနာတွေနဲ့ဗုဒ္ဓတရားတော်တွေရေးထားတဲ့ရွှေပီလာ21ချက်အစရှိတဲ့ရှင်အောင်အမွေအနှစ်တွေကိုတွေ့ရှိခဲ့ရတဲ့အတွက်ဒေသခံတွေကလည်းဝမ်းမြောက်ခံယူကြပါတယ်ကျွန်တော်တို့ဒီပြည်မြို့မှာနေနေတာတော့ဒီကျွန်တော်တို့တသက်ပဲဒီမြို့ရဲ့ဒီရှေးအောင်တန်မိုးရှိတယ်ဆိုတော့လေကျွန်တော်တို့လည်းသိတယ်အာနောက်ကျွန်တော်တို့မြို့တွေကိုလည်းဒီသိတယ်လို့ကဘာလည်းသိစေချင်တာပေါ့နော်တီခိတရာရဲ့ကျုံးနေမြို့ကိုထိမ့်သိမ့်ဖို့ယဉ်ကျေးမှုဝန်ကြီးဌာနကဝန်ထမ်းအင်အားနှေးပါနေတဲ့အတွက်ဘတ်ဂျက်နဲ့နည်းပညာအခက်ခဲတွေကြောင့်ဆက်လက်ထူဖော်နိုင်မှာမဟုတ်သေးဘူးလို့လည်းပြောဆိုခဲ့ပါသေးတယ်ဒီမျိုးဟောင်းတွေကိုထိမ့်သိမ့်ဖို့နဲ့သုတေသနပြုဖို့အတွက်နိုင်ငံတော်ကဘတ်ဂျက်ငွေတိုးမြှင့်ချပေးထားခဲ့တာဟာမျိုးဟောင်းတစ်ဟောင်းကို3,500ဝန်းကျင်ထိရှိခဲ့ပါတယ်။ဒီပမာဏက2010ခုနှစ်နောက်ပိုင်းနဲ့နှိုင်းယှဉ်တော့40ရာခိုင်နှုန်းလောက်ပိုလာတာဖြစ်သလိုအီတလီနိုင်ငံကလည်း2013-2014မှာပြူမျိုးဟောင်းတွေအတွက်ယူရိုတစ်သန်းနီးပါးနဲ့နည်းပညာတချို့ကိုကူညီပေးခဲ့ပါသေးတယ်။ဒီတရခိတရာမျိုးဟောင်းတော့မျိုးဟောင်းတိုင်းမှာအကြီးဆုံးဖြစ်တဲ့အတွက်ကြောင့်သူကပို့ပြီးတော့သုံးရပါတယ်။သို့တော့အဲ့ဒီပေးတဲ့ပတ်စံတွေအားလုံးကသုတေသနလုပ်ငန်း၊ထိမ့်သိမ်းရေးလုပ်ငန်း၊တိဆောက်ပြုပြင်လုပ်ငန်းနောက်ပြီးတော့ကျွန်တော်တို့စီမံခန့်ခွဲမှုလုပ်ငန်းတွေအတွက်တကယ်တော့အားလုံးကိုပြည့်စုံတယ်လို့တော့မရှိပါဘူး။သို့တော့ညာလေပြီးခဲ့တဲ့၄နှစ်၅နှစ်လောက်ကထက်တော့နိုင်ငံတော်အနေနဲ့ဘဏ္ဍာငွေကိုလည်းပံ့ပိုးပေးချာဒီဘဏ္ဍာငွေအတွင်းမှာပဲကျွန်တော်တို့ကဟုတ်ပါဘောလိုအပ်ချက်တွေကိုဦးစားပေးအစီအစဉ်လိုက်ကျွန်တော်တို့ဆောင်ရွက်နေပါတယ်
ဒီတောင်တဆယ်ခုနှစ်လောက်ကကမ္ဘာလက်ခီးသွားဧည့်သည်6000ဝန်းကျင်လောက်ပဲလာရောက်လည်လာခဲ့ပေမယ့်ပြီးခဲ့တဲ့2040-2045မှာတော့ကမ္ဘာလက်ခီးသွားဧည့်သည်6000ကျော်ထိလာရောက်လည်လာခဲ့ပြီးတော့ကျပ်ငွေ300ကိုသိန်း2000ကျပ်ထိရရှိခဲ့ပါတယ် ဒီရင်ခီးသွားရင်းနေလေ2040နောက်ပိုင်းထက်စာရင်62ဒေါ်လာခဲ့တယ်လို့ယဉ်ကျေးမှုဝန်ကြီးဌာနဆေးရုံးတွေအရသိရပါတယ်။မြန်မာနိုင်ငံမှာအမျိုးသားယဉ်ကျေးမှုစီးရင်ဝင်ဖြစ်ခဲ့တဲ့စုံ46နေရာထဲမှာပထမဦးဆုံးကမ္ဘာအမွေအနှစ်စီးရင်ဖြစ်တာကတော့ပြည်မြူဟောင်းသုံးမြို့ပဲဖြစ်ပါတယ်ရှင်။ ပကံကိုလည်းကမ္ဘာအမွေအနှစ်စီးရင်ဖြစ်ဖို့အတွက်စတင်ကြိုးပမ်းဆောင်ရွက်နေကြပြီလို့သိရပါတယ်။ချမမီဒီချန်ဟိမာမြန်မာခသတင်းအေဂျင်စီကနေ VOA ကိုသတင်းပေးပို့လိုက်တာပါ။ထိုင်းစစ်ပွဲရေးနှစ်ကွင်းနယ်ချိန်မှာပဲထိုင်းနိုင်ငံကိုလာရောက်လက်ပတ်တဲ့တရုတ်နိုင်ငံသားခီးသွားအရေးအတွက်တိတိတသားတိုးလာနေပါတယ်။ဒါပေမဲ့လည်းတရုတ်ခီးသွားတွေကလေဆိပ်ထဲရန်ဖြစ်တာလူမြင်ကွင်းမှာကျင်နေဆွနာဖျားကြောင်ခေါင်းလောင်းတွေကိုပိတ်ကမ်းတာစတဲ့မနေ့မြို့ပွဲလုပ်ရတွေ့ကြောင်းထိုင်းနိုင်ငံသားတွေကလည်းလူမှုကွန်ရက်မီဒီယာတွေမှာဖွင့်ပ
ထိုင်းနိုင်ငံချင်းရိုင်ခေမှာဝါရွန်ကွန်လို့ခေါ်တဲ့အဖြူရောင်ဘုရားအကြောင်းတော်ကိုနိုင်ငံသားခီးသွာတန်းနဲ့ချီနှစ်ဆင်လာရောက်ကြတဲ့အထဲမှာတရုတ်နိုင်ငံသားတွေကအများဆုံးဖြစ်ပေမဲ့အဲ့ဒီတရုတ်ခီးသွာတွေဒီအကြောင်းကိုနောက်ထပ်လာရောက်လဲပတ်မှာကိုမလူလားဘူးလို့ကျောင်းပိုင်ရှင်ကဒီနှစ်အစောပိုင်းနဲ့ပြောခဲ့တာပါ။အိမ်သားတွေကိုလည်းနောက်ထပ်ဆက်သုံးလို့မရတော့အောင်လုပ်ခဲ့တာမျိုးဒေသခံတွေရဲ့ထုံးလန့်အစဉ်လာတွေကိုမလေးစားတာမျိုးစတဲ့တရုတ်ခီးသွာတွေရဲ့ပြည်မှုကွန်ကိုထိုင်းလူမှုကွန်ရက်မီဒီယာတွေကဖော်ထုတ်ရေးသားလာကြပါတယ်။ဒါပေမဲ့အခုအဖြစ်အပျက်တွေဟာအပြစ်တင်လောက်စရာမဟုတ်ဘူးလို့တရုတ်ခီးသွားတွေကပြောပါတယ် I think most of people of Chinese people have တရုတ်နိုင်ငံသားအများစုကတော့နားလည်မှုရှိကြပေမဲ့တချို့ကြတော့ဒေသခံတွေရဲ့ထုံးစံကိုမသိကြတာဖြစ်ပါလိမ့်မယ်2014ခုနှစ်အစည်းအဝေးအရထိုင်းနိုင်ငံကိုလာရောက်လည်ပတ်ကြတဲ့တရုတ်နိုင်ငံသား၄သန်းခွဲကျော်ရှိခဲ့ပြီးထိုင်းနိုင်ငံအတွက်ဒေါ်လာ5ဘီလီယံကျော်ဝင်ငွေရရှိခဲ့ပါတယ်ဘန်ကောက်မြို့ကကဘာလက်ခီးသွားဘတ်စကားတွေပေါ်မှာတရုတ်ခီးသွားတွေနဲ့ပြည့်နေတတ်ပြီးဘရင်နန်းတော်ဟောင်းနဲ့အခြားစိတ်ဝင်စားဖွယ်နေရာတွေကိုလည်းလည်ပတ်လိမ့်ရှိပါတယ်လုတ်တဲ့၅နှစ်ရှိပြီဖြစ်တဲ့ထိုင်းအလန်းညွန်စူတီချိုင်းကတော့ထိုင်းနေရဲ့ဝေဖန်မှုကများလွန်းနေတယ်လို့ထင်ကြောင်းပြောပါတယ်မီးပဲမခွိုင်လီမီးပြောနိုင်ငံသားတွေကတခါလေတော့သိပြီးစနစ်တကျရှိလာတာမဟုတ်ပါဘူးအမေတကယ်တမ်းမှာအဲ့တွေပေါ်နားလည်မှုအလုံးလောက်မရှိကြပါဘူးအချင်းချင်းနားလည်မှုလွဲနေတာကိုရှော့ချပြီးခီးသွွားလုပ်ငန်းအဆင်ပြေချောမွေ့စေဖို့ဆောင်ရန်ရှောင်းရန်လက်ကမ်းစာဆောင်တွေကိုထိုင်းခီးသွွားလုပ်ငန်းတာဝန်ရှိသူတွေကတရုတ်ခီးသွွားတွေအတွက်ဖြန့်ဝေပေးနေပါတယ်ဒီလက်ကမ်းစာဆောင်မှာကတ်တုန်းပုံတွေနဲ့တရုတ်လိုရောအင်္ဂလိပ်လိုပါရေးထားပါတယ်ထိုင်းတွေကလူတွေကြားတဲ့အော်ဂျီဟစ်ကျဲမပြောတာတယောက်နဲ့တယောက်ခေါင်းကိုမရိုက်တာဖျားကြောင်းနဲ့ဝင်ရင်ဖနှက်ချွတ်တာစတဲ့ထိုင်းရဲ့ရင်ကျေးတဲ့ဓလေ့တွေကိုဖော်ပြထားတယ်လေခီးသွွားလုပ်ငန်းဟာထိုင်းနိုင်ငံရဲ့အဓိကသွေးကြောဖြစ်ပြီးတနိုင်ငံလုံး GDP ရဲ့ 8.5% ခန့်လုံးရှိပါတယ်အာနာသိန်းထိုင်းစစ်အစိုးရတက်လာပြီးနောက်ပိုင်းထိုင်းနိုင်ငံစီးပွားရေးအတွက်ရုန်းကန်နေရချိန်မှာကမ္ဘာလက်ခီးသွွားတွေကိုနှွေးထွေးစွာဆက်ပြီးကြိုးစုံနိုင်ဖို့ထိုင်းလူအဖွဲ့အစည်းကကြိုးပမ်းနေကြတာပဲဖြစ်ပါတယ်ခင်ဗျာ VOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ Twitter အစာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်လတ်ဗီးယားနိုင်ငံဟာပထဝီအနေထားရအေလွန်းနဲ့တောင်ကုန်းတွေပေါ်မှာတည်ရှိနေတဲ့အတွက်ရာသီဥတုကောင်းမွန်တဲ့နေရာတွေမှာစိုက်ပျိုးလို့ရလည်ရှိတဲ့ခန်းချင်းလေးလို့အသီးနှံတွေပုံမှန်အဖြစ်စိုက်ပျိုးဖို့တင်တော်တဲ့နိုင်ငံမဟုတ်ပါဘူးဒါပေမဲ့ဆွန့်ပစ်အမိုက်တွေကိုလောင်စာစွမ်းရင်အဖြစ်လိမ္မာပါနှစ်စွာအသုံးပြုနိုင်တဲ့အတွက်အခုဆိုရင်မြို့တော်ရစ်ဂျာအနီးမှာရှိတဲ့ဖလုံအိမ်ကနေနေစဉ်ခန်းချင်းလေးတန်ချိန်450ကိုစိုက်ပျိုးထုတ်လုပ်နေပြီဖြစ်တဲ့အကြောင်း POA သတင်းထောက် George Boutique ရဲ့သတင်းပေးပို့ထားပါတယ်ကိုစောဝင်းလိုင်းကအပြည့်စုံတင်ပြပေးပါမယ်ရှင်အခုမြင်နေရတဲ့ခန်းကျင်တီအဝါရောင်တွေကိုသူတို့ဆွန့်ပစ်လိုက်တဲ့အမိုက်ပုံတွေကတစင်ထုတ်လုပ်တယ်ဆိုတာသိဖို့ဝေးလို့ခန်းကျင်တီတွေကိုဒီဒေသအတွင်းမှာစိုက်ပျိုးတယ်ဆိုတာကိုတောင်လက်ဗီးယားနိုင်ငံသားတွေသိကြမှာမဟုတ်ပါဘူးမြို့တော်ရီကာအပြင်မှာရှိတဲ့ဂက်ဒလီနီအာမအမိုက်ပုံကြီးဟာတတိုင်းပြည်လုံးရဲ့ဆွန့်ပစ်ပစ္စည်းထောက်ဝါလောက်ကိုလက်ခံနေတာပါဒီမိုက်ပုံကြီးကကြီးလွန်ပြီးသဘောအပတ်ဝန်းကျင်ကိုထိခိုက်စေတဲ့အတွက်
လတ်ဗီးယားနိုင်ငံအနေနဲ့ EU ဥရောပသမဂ္ဂအဖွဲ့ဝင်ဖြစ်ချင်ရင်အဲ့ဒီအမိုက်ပုံကိုအရင်ရှင်းပေးရမယ်လို့တောင်းဆိုရတဲ့အထည်ဖြစ်ခဲ့ပါတယ်။လွန်ခဲ့တဲ့စနစ်တုန်းကတော့ဆွီဒင်နိုင်ငံနဲ့ကမ္ဘာ့ဘဏ်တို့ရဲ့အကူအညီနဲ့အဲ့ဒီအမိုက်ပုံကြီးကထွက်လာတဲ့မီသိန်းဓာတ်ငွေတွေကိုလျှက်စစ်မီအဖြစ်ပြောင်းလဲထုတ်လုပ်နိုင်ခဲ့ပါတယ်။အဲ့ဒီလိုလျှက်စစ်မီထုတ်လုပ်မှုကဖန်လုံဝင်အတွင်းမှာရှိတဲ့ခန့်ကျင်သည့်စိုက်ပျိုးရေးအတွက်လည်းအထောက်အကူပြုစေတယ်လို့စိုက်ပျိုးရေးပညာရှင် Gunter Strauss ကပြောပါတယ် Polygon Gas und links atir sadetina iegzets motor မီးစစ်ထားကထွက်လာတဲ့တန်းငွေတွေကိုလောင်စာအဖြစ်မီးစစ်ကတစ်ဆယ်ပိုင်နဲ့ဆုပ်ယူပါတယ်အင်ဂျင်ဟာကားလိုပဲခဏနေတော့ပူလာပါတယ်ဒါကြောင့်မီးစစ်ကိုအေးအေးပေးဖို့အတွက်လေအေးစက်ကြီးကြီးလဲလိုပါတယ်ဒီဖန်လုံအိမ်ဟာအဲ့ဒီကားအကြီးစားလို့ဖြစ်နေတယ်အင်ဂျင်ကြီးအတွက်လေအေးစက်ပါပဲဒါကြောင့်ဖန်လုံအိမ်နဲ့အမိုက်ပုံကြားဆက်သွယ်ပေးထားတာကတော့အမိုက်ပုံကထွက်လာတဲ့အပူချိန်ပါပဲလတ်ဗီးယားနိုင်ငံရဲ့ရာသီဥတုအနေအထားကြောင့်နွေရာသီမှာတောင်ဖန်လုံအိမ်ကိုအပူဓာတ်ပေးထားရပါတယ်အထက်မှာလဲပတ်နေတဲ့လေဘူးကသစ်ပင်တွေကိုမှုဆွဲစေနိုင်တဲ့ရေငွေ့ဓာတ်တွေကို၆တွေ့သွားစေပါတယ်ပြန်လဲအသုံးပြုလို့မရနိုင်တော့တဲ့စွန့်ပစ်ပစ္စည်းတွေကိုလောင်စာအဖြစ်တစ်ဖက်မှာထုတ်လုပ်သလိုပဲတခြားတစ်ဖက်မှာလည်းကက်တလီနီအမိုက်ပုံကအသုံးပြုနိုင်တဲ့ပစ္စည်းတွေပြန်လဲထုတ်လုပ်နေပါတယ်ကက်တလီနီအမိုက်ပုံကြီးကနှစ်စဉ်လက်ခံရရှိနေတဲ့အမိုက်တန်ချိန်3သိန်းလောက်ကိုဆယ်နှစ်အတွင်း90ရာခိုင်နှုန်းလောက်အထိပြန်လဲအသုံးပြုလို့ရနိုင်တဲ့ပစ္စည်းတွေထုတ်လုပ်နိုင်မဲ့စက်ရုံတွေတစ်ခုလာမယ့်အောက်တိုဘာလမှာတည်ဆောက်ဖို့စီစဉ်ထားပါတယ်ခင်ဗျာအရှိတောင်အာရှမှာဆလိတ်တောက်သုံးမှုနှုန်းအများဆုံးနိုင်ငံတနိုင်ငံအဖြစ်ကနေလျှော့နိုင်ဖို့ကမ္ဘောဒီးယားနိုင်ငံကကြိုးစားနေပါတယ်ဆလိတ်တွေအပေါ်အခွန်တိုးကောက်တာအများပြည်သူသွားလာတဲ့နေရာတွေမှာဆလိတ်တောက်တာကိုတားမြစ်တာစရိတ်အစီအစဉ်နဲ့ဈေးပေါပေါနဲ့အလွယ်တကူဝယ်ယူနိုင်တဲ့ဆလိတ်တောက်သုံးသူတွေလျှော့ချနိုင်မယ်လို့လည်းမျှော်လင့်နေကြပါတယ်ကမ္ဘောဒီးယားနိုင်ငံကဆလိတ်တက်ဖြည့်ရေးအကြောင်း AP သတင်းဆောင်ဝါကိုတော့ကိုအောင်လင်းဦးကတင်ပြထားပါတယ်ရှင်ကမ္ဘောဒီးယားမြို့သားစီးရင်ဌာနရဲ့ကင်းကနန်နေအရာအသက်18နှစ်တဲ့အမျိုးသား42.5ခန်းလုံးနဲ့အမျိုးသမီး3.5ခန်းလုံးဟာဆေးလိပ်တောက်ကြပါတယ်။ရှေးတောင်အရှမှာဆေးလိပ်တောက်နှုန်းအများဆုံးတိုက်ပြည်တွေနဲ့တခုဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကဒီကင်းကနန်နေမှာတော့မိဘတွေစီကအမွေဆက်ခံပြီးဆေးလိပ်တောက်တက်လာကြတဲ့ကလေးတွေတော့မပါပါဘူး။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ဌာနကိုယ်ဆဲဒေါက်တာရေတာဝုဒ်ကတော့ကမ္ဘောဒီးယားနိုင်ငံမှာဆေးလိပ်ကြောင့်အသက်ဆုံးရှုံးနေရတဲ့နှုန်းဟာစိုးရိမ်စရာအဆင့်မှာရှိနေတယ်လို့ဆိုပါတယ်ဒါလိုက်နဲ့ပတ်သက်ကမ္ဘာ့ကျေးရုံဝင်ကဆလပ်မနာမှုဖြစ်နေချိုးနေစဉ်ဆေးလိပ်ကြောင့်သိဆုံးနေကမ္ဘောဒီးယားနိုင်ငံသား1000လောက်ရှိပါတယ်ဒါဒီနေ့ဦး28ယောက်ကနေ30လောက်ထိရှိတာပါဒီအတိုင်းသွားနေမယ်ဆိုရင်စိုးရင်ကြပါဆေးလိပ်တော့တဲ့အတွက်ကင်းစာလေဖြတ်ယောဂနှလုံးယောဂနဲ့တခြားယောဂတွေဖြစ်နေပြီးတန်းပြီစီဝါးကြီးတွေလည်းတကယ့်ကိုဝင်တော့ဝင်ဖို့ဆေးလိပ်တော့သုံးမှုတော့မြန်မာနေရာကိုရှော့ချနိုင်မှုကြိုးပမ်းနေနေနဲ့ကမ္ဘောဒီးယားဆွေရကတော့မကြာခင်ကပဲစတင်ဆောင်ရွက်နေတာပါဆေးလိပ်တွေပေါ်ခွန်တုပ်တွေဒုံးမြင့်ကောက်ခံမှု secret ဘူးတွေပေါ်မှာပို့ပြီးထင်ထင်ရှားရှားနဲ့သတိပေးချက်တွေကိုဖော်ပြဖို့ဘားဆိုင်တွေစားတောက်ဆိုင်တွေလိုလုပ်ငန်းဝင်တွေမှာဆေးလိပ်တောက်တာတွေကိုတားမြစ်တာတွေပါဝင်ကန့်တတ်တဲ့ဥပဒေတွေကိုလည်းလွှတ်တော်ကအတည်ပြုခဲ့ပါတယ်ဥပဒေတွေကိုဘီယင်စီယာမူနီကလက်မှတ်ရေးထိုးပြီးရင်တော့ဥပဒေဖြစ်စတင်ကျင့်သုံးနိုင်တော့မှာပါဒါပေမဲ့လည်းဆေးလိပ်ဆန့်ကျင်ရေးလှုပ်ရှားသူတွေအနေနဲ့ကတော့ကျန်းမာရေးအန္တရာယ်နဲ့ပတ်သက်လို့လူလူကြားပညာပေးနိုင်အောင်ကြိုးပမ်းနေကြရဆဲဖြစ်ပါတယ်ကလောက်မုတ်နေအင်္ဂါကျလနာဒံဘိုက်ဆုံးဖြစ်ကမ္ဘောဒီးယားဘန်စကားချမွေးဖနမင်စီပင်တရားရေးဌာနနဲ့အနီးကလက်တွဲပြီးဆေးလိပ်ကင်းစင်ရေးစီမံချက်တွေကိုကမ္ဘောဒီးယားကျန်းမာရေးဝန်ကြီးဌာနကစာရင်းနေပါပြီဆေးလိပ်မတောက်ဖို့ကျန်းမာရေးဝန်ကြီးဌာနကအမိန့်ထုတ်ထားတဲ့အတိုင်းစားတောက်ဆိုင်တွေတခြားလုပ်ငန်းခွင်တွေမှာတတိပိတ်ဆိုင်မှုတွေဖျက်ချီဖို့တစ်ဆိုင်ရာရပ်ကွက်တွေကိုလည်းညွန်ကြားထားပြပါပြီဥပဒေတည်ပေါ်လာတာနဲ့မျှဆေးလိပ်တောက်တဲ့သူတွေရော့ပါလာလိမ့်မယ်လို့လည်းမျှော်လင့်နေကြပါတယ်ကွန်ဆန်နဲ့ပိုင်ဆိုင်တဲ့တာဘူးဘားဆိုင်ပါဝင်ဖနမင်မျိုးတော်ကစားတောက်ဆိုင်တချို့မှာတော့ဥရီတွေမပေါ်ခင်ကလေးကကိုယ်သဘောနဲ့ကိုယ်ဆေးလိပ်တောက်တာကိုကန့်သက်ထားကြတာပါရှင်မဟွာဟွာငါရဲ့ဟွာရောပေါ့ကန့်သက်ရှင်ကဘားဆိုင်မှာလှုပ်လှုပ်ခဲ့တော့ကလူတွေဆေးလိပ်တောက်ကြတာတွေ့တော့ကျမရေးအတွက်ဒီလူတွေဖြတ်ဖို့ကောင်းတယ်လို့ကျွန်တော်အမြဲတွေးမိပါတယ်ဒါပေမဲ့လည်းဆေးလိပ်မဖြတ်နိုင်သေးတဲ့ဟန်ဆွန်နန်တို့လိုလူတွေကတော့ကန့်သက်မှုတွေရှိခဲ့ရင်တော့မှကျင့်ကိုဖြတ်နိုင်မှုမလွယ်သေးဘူးလို့ဆိုကြပါတယ်ခင်ဗျာနင်တရောကလိုင်းတို့ကျင်းတော့အပေါင်းတင်းနေအိမ်မဲ့ဖြစ်ဖြစ်တခြားနေရာပဲဖြစ်ဖြစ်ဆစ်လိတ်တို့ဘီယာတို့တောက်နေမဲ့နေရာကိုပဲသွားရမှာပါလမ်းမောထွက်ဆစ်လိတ်တောက်ရတာကတော့ဖုန်နေကားတွေဆိုင်ကယ်တွေနဲ့အဆင်မပြေပါဘူး2012ခုနှစ်မှာကလေးကဖနမင်မျိုးတော်ရဲ့မျိုးတော်ခမ်းမအပြင်ဘက်မှာဆစ်လိတ်တွေကိုမကြုံညာဘူးတားမြစ်ခဲ့ပြီးတဲ့နောက်အီယမဆိုင်ပုတ်ကြီးတွေပျောက်ကွယ်သွားခဲ့ပြီးမြဲလဲလမ်းပေးကြုံညာတွေကတော့မပျောက်သေးပါဘူးအမေရိကန်ဒေါ်လာခွဲလောက်သာပေးရတဲ့နိုင်ငံခြားကနာမည်ကျော် secret တွေ50လောက်ပဲပေးရတဲ့ပြင်းထုတ် secret တွေလို့ဈေးချူချူနဲ့နေရာကမှာဝယ်လို့ရနေတဲ့ကမ္ဘောဒီးယားနိုင်ငံအတွက်တော့အရှိတောင်အရှက်မှာဆေးလိပ်သက်သုံးမှုနှုန်းအမြင့်ဆုံးတနိုင်ငံဖြစ်ကနေပြောင်းလဲလာဖို့ကတော့အချိန်ယူရအောင်မှလည်းဖြစ်ပါတယ်ခင်ဗျာ
ဗီအိုအေမြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေမျက်မှောက်ရေးရာအားစားနဲ့ကျန်းမာရေးသိပ္ပံဉာဏ်ပညာဂီတအမှုပညာဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါ။ဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်။ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 Jodu ကနေထုတ်လွှင့်နေတာပါ။ဖော်ပြပါ Jodu စလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်တရားမဝင်တစ်ခိုးထုံးမှုနဲ့မကြခင်ကပဲနှစ်ရှည်ထောင်ဒဏ်ရချမှတ်ခံထားရတဲ့တရုတ်နိုင်ငံသား155ဦးအပါအဝင်အကျဉ်းသား9000နီးပါးကိုမြန်မာအစိုးရကပြန်လွှတ်ပေးလိုက်ပါတယ်။ပြန်လွှတ်ပေးတဲ့အကျဉ်းသားတွေထဲမှာနိုင်ငံခြားသားအကျဉ်းသား210ရှိပြီးဒီအထဲမှာတစ်ခိုးမှုနဲ့ပြစ်ဒဏ်ကြခံရတဲ့တရုတ်နိုင်ငံသားတွေလည်းပါဝင်တာပါ။လူသားချင်းစာနာထောက်ထားမှုအမျိုးသားပြန်လည်စီလုံးညီညွတ်ရေးနိုင်ငံရေးလုပ်ငန်းစဉ်မှာအလုံးပါဝင်ခွင့်ရရည်အတွက်အကျဉ်းသား6966ဦးကိုလွှင့်ငင်းချမ်းသာခွင့်ပေးလိုက်တယ်လို့မြန်မာအစိုးရကထုတ်ပြန်ပါတယ်။ပြန်လွှတ်လာတဲ့ထဲမှာမြန်ထောက်လိုင်းရဲမှုဘုံမှုချုပ်ဟောင်းတန်ထွန်းနဲ့ထောက်လိုင်းရဲအရာရှိတွေလည်းပါဝင်ပါတယ်။ဖိုင်မွန်တက်နေကြတဲ့ကအက်ဒီတာနဲ့သတင်းထောက်9ဦးအပြင်နိုင်ငံရေးအကျဉ်းသားအ내အချင်းလည်းပါဝင်ခဲ့ပါတယ်။ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးရဲ့အထူးကိုယ်စားလှယ်အဖြစ်မြန်မာနိုင်ငံကိုရောက်ရှိနေတဲ့ဟောလိဝုဒ်ရုပ်ရှင်မင်းသမီးအင်ဂျလီနာဂျိုလီဟာကချင်ပြည်နယ်မြစ်ကြီးနားမြုပ်ကဂျမ်မိုင်ခေါင်ဒုက္ခသည်စခန်းကိုဒီကနေ့တွားရောက်ခဲ့ပါတယ်။ဒုက္ခသည်စခန်းအတွင်းမှာတော့2012ခုနှစ်တုန်းကကလေးကအစိုးရရဲ့ဖမ်းဆီးထိန်းသိမ်းခံထားရတဲ့ဥပရန်ရှောင်းမိသားစုဝင်တချို့နဲ့တွေ့ဆုံစကားပြောခဲ့ပါတယ်။ဒီနောက်ညနေပိုင်းမှာတော့မြစ်ကြီးနားမြို့ပေါ်မှာပဲကချင်ရက်ဖက်အဖွဲ့အစည်းကတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပါတယ်။မနက်ဖြန်ကြရင်တော့ကချင်ပြည်နယ်အစိုးရဝန်ကြီးချုပ်နဲ့တွေ့ဖို့စီစဉ်ထားတယ်လို့လည်းသိရပါတယ်။မနေ့ကတော့ရခိုင်ပြည်နယ်စစ်တွေကိုတွားဖို့စီစဉ်ထားပေမဲ့ယာဒီဥရုဆိုဝါပြီးလျင်မစင်းနိုင်တာကြောင့်မတွားရောက်နိုင်ခဲ့ဘူးလို့သိရပါတယ်။ပင်လယ်ပင်လယ်အော်အရှေ့မြောက်ပိုင်းမှာဖြစ်နေတဲ့မုန်တိုင်းတွေဟာအကောင်လာပြီးနောက်ဆိုက်ကလုန်းမုန်တိုင်းအဖြစ်နဲ့မြန်မာနိုင်ငံအနောက်ခြမ်းရခိုင်ပြည်နယ်ကိုအပြားရိုက်ခတ်နေပါရယ်ဒီအတွက်မြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒဦးစီးဌာနကနေရခိုင်ကန်ယိုရန်ဒေတာကိုသတိပေးချက်ထုတ်ပြန်ထားသလိုမုန်တိုင်းအချိန်ကြောင်းရခိုင်ကန်ယိုရန်မြောက်ပိုင်းဒေတာမှာမိုးတဲပြီးတော့လေတိုက်နှုန်းမြင့်မာနေတာကြောင့်မောင်တော်မြို့နယ်ဖက်ကရေတိုက်စားပြီးအိမ်တွေမျောပါမှုရှိတယ်လို့သိရပါရယ်မုန်တိုင်းရဲ့လက်ရှိအခြေအနေဟာလှိမ့်မောရောင်အဆင့်ရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းကမ်းခြေကိုဦးတည်နေပေမဲ့မြန်မာနိုင်ငံချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မကွေးတိုင်းဒေတာကြီးတွေမှာဆိုက်ကလုန်းမုန်တိုင်းတက်ရောက်မှုအနေနဲ့ခံစားရနိုင်တယ်လို့မြန်မာမိုးစလဌာနကထုတ်ပြန်ထားပါတယ်။အိန္ဒိယသမုဒ္ဒရာထက်ကပြင်သစ်နိုင်ငံပိုင်ကျွန်းတစ်ခုပေါ်မှာရှာဖွေတွေ့ရတဲ့လေယာဉ်အပြည့်အစီအပိုင်းစားတချို့ဟာပြီးခဲ့တဲ့2014ခုနှစ်မတ်လတုန်းကပဟေလိဆန်ဆန်ပျောက်ဆုံးသွားခဲ့တဲ့မလေးရှားလေကြောင်းလိုင်း MH370 ရဲ့လေယာဉ်ကအစိတ်အပိုင်းတချို့လားဆိုတာအတည်ပြုနိုင်ဖို့အစုံစမ်းစစ်ဆေးသူတွေကစူးစမ်းနေပါတယ်။ခမန်ချေ1မီတာလောက်ရှိတဲ့လေယာဉ်တောင်ပေါင်း9လို့ယူဆရတဲ့အပြည့်အစီအပိုင်းစားတစ်ခုကိုမတ်တစကာကျွန်းနိုင်ငံအနီး Reunion ကျွန်းပေါ်ကကမ်းခြေတစ်ခုမှာမနေ့ကပုတ်ထူးကတွေ့ခဲ့တာပါ။အဲ့ဒီနေရာဟာ Boring 777 Malaysia ခီးတဲ့တင်လျင်နဲ့နောက်ဆုံးအဆက်တွေရခဲ့တဲ့နေရာကနေကီလိုမီတာ3500အကွာမှရှိတာပါအခုတွေ့ရတဲ့အလျင်အပိုင်းအစကိုပြည်သစ်လေကြောင်းဆိုင်ရာအရာရှိတွေကစစ်ဆေးနေပြီးတဟာပျောက်ဆုံးလျင်ကအပိုင်းစကတစ်ခုဖြစ်တဲ့ဆိုတာပြောဖို့တိတ်ဆောလို့နေတယ်လို့ဆိုပါရရှင်လူပေါင်း159ဦးသေဆုံးသွားခဲ့ရတဲ့1993ခုနှစ်မွန်ဘိုင်းဘုံခွဲတိုက်ခိုက်မှုမှာပါဝင်ပတ်သက်ခဲ့သူယူကမီမွန်ကိုဒီကနေ့အစောပိုင်းကပဲကွပ်မြက်လိုက်ပါရယ်သူရဲ့နောက်ဆုံးအဆင့်လူငင်းခွင့်တောင်းခမှုပဲချခံခဲ့ရပြီးတဲ့နောက်နိုင်ပိုင်းကြမှာပဲအသက်53နှစ်အရွယ်မီမွန်ကိုရဲအဆောင်အကျအတင်းကျချထားတဲ့နီပေါ်မြို့မှာပဲကျိုးပေးကွပ်မြက်လိုက်တာပါမွန်ဘိုင်းမြို့ကနေရအနှံ့ပြားမှာဘုံခွဲတိုက်ခိုက်မှုအတွက်လျှို့ဝှက်ကြံစီမှုငွေကြေး6ပါပေးမှုပြည်တံတွေနဲ့သူ့ကို2009ခုနှစ်အတွင်းကပြည်တံချမှတ်ခဲ့တာပါရှင်ဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာစီစဉ်တစ်ကိုတိုက်ရထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တစ်မပြောင်းခင်နေ့အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ရတဲ့ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေ့ပါစေရှင်။Hi, this is VOA Khmer Rasaipoch. I'm in Phnom Penh, Cambodia, and you're watching VOA. Go to facebook.com/VOA Khmer and join our growing fan club.